ဒီဇင်ဘာလ17ရက်နေ့ကကြာရောက်တဲ့အပြည်ပြည်ဆိုင်ရာရွှေ့ပြောင်းနေထိုင်သူများနေ့အထိမ်းအမှတ်ပွဲကိုအဲ့ဒီနေ့ညနေ3နာရီမှာပဲမဲဆောက်မြို့ရောင်ကြီးဦးအလုပ်သမားရုံးမှာကျင်းပပြုလုပ်နေတာဖြစ်ပါတယ်ဆက်ရုပ်ဒီကိုဖွင့်နေဆိုရင်အလုပ်သမားတွေဖြစ်လာတာဆိုသူတို့ကအလုပ်သမားတွေရဲ့ကျန်းမာရေးဝန်ဆောင်မှုပေးရတော့လူမှုပြုလုပ်ရေးဝန်ဆောင်မှုပေးရအဲ့ဒီဟာတွေကပေးတယ်အဲ့တော့ဖြတ်တော့အကြောင်းမူသူကတော့ဆက်ရုပ်ဒီမှာတွေ့တဲ့ခါကျတွေ့တဲ့ဆက်ရုပ်ဒီမှာစေခံရှိအမှန်ပါကပြည်ဝင်ဥပဒေရဆက်ရုပ်ဒီမှာတတ်မှတ်ထားတဲ့အရှိရှိရောင်ကြည်ဦးအလုတ်သမားအဖွဲ့ကဥဆောင်ကျင်းပတဲ့ဒီပွဲမှာအလုတ်သမားအရေးဆောင်ရွက်ပေးနေကြတဲ့လူ့ဘောင်တဲ့ဒီမိုကရက်တစ်ပါတီ BWN မက်ဖောင်ဒေးရှင်းတို့အပါအဝင်အခြားအလုတ်သမားအကူအညီပေးတဲ့အဖွဲ့တွေကလည်းပူးပေါင်းပါဝင်ခဲ့ကြတာဖြစ်ပါတယ်။ဒီပွဲမှာရောင်ကြည်ဦးအလုတ်သမားအဖွဲ့အထွေထွေအတွင်းရင်းမှုကိုမိုးစွေပါဝင်အလုတ်သမားအရေးဆောင်ရွက်ပေးနေတဲ့အဖွဲ့အစည်းတီးတီးမှကိုယ်တိုင်တွေကနိုင်ငံတကာရွှေ့ပြောင်းအလုပ်သမားတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေရွှေ့ပြောင်းအလုပ်သမားတွေရဲ့အခွင့်အရေးတွေနဲ့ပတ်သက်လို့တည်တည်တိထိုက်တဲ့ကိစ္စရပ်တွေကိုရှင်းပြပြောဆိုသွားခဲ့ပါတယ်အဘိဗီဆိုင်ရာရွှေ့ပြောင်းနေထိုင်သူများနေ့အဖြစ်ပြုလုပ်တဲ့ဒီပွဲမှာရွှေ့ပြောင်းနေထိုင်သူများနေ့နဲ့တက်ဆိုင်တဲ့မေဟေရီမင်းမြတ်တဲ့အစီအစဉ်တွေကိုပြုလုပ်ခဲ့သလိုစုပေပဲအစီအစဉ်တွေဖျော်ဖြေရေးအစီအစဉ်တွေပါဝင်အစီအစဉ်15ရက်နဲ့ကျင်းပခဲ့တာဖြစ်ပါတယ်ဒါအပြင်ရောင်ကြည်ဦးအလုပ်သမားအဖွဲ့ကကျင်းပပေးခဲ့တဲ့နိုင်ငံတကာရွှေ့ပြောင်းနေထိုင်သူများနေ့အမှတ်တရဘောလုံးပြိုင်ပွဲမှာပထမဒုတိယတတိယရရှိခဲ့တဲ့ဘောလုံးအသင်းတွေနဲ့မဟေရီပြိုင်ပွဲမှာဆုရရှိတဲ့သူတွေကိုဆုချီးမြှင့်ပေးခဲ့ပါတယ်ရွှေ့ပြောင်းအလုပ်သမားများပြည့်ဘောလုံးပြိုင်ပွဲရဲ့အခွင့်အရေးကဘောဆောင်ရေးဆိုင်ရာပြည်သူ့ကပ္ပနာကြီးသဘောတူညီချက်ကိုထိုင်းနိုင်ငံမှာလက်မှတ်ရေးထိုးထားပါလားအဲ့တော့အရင်ကဥပမာတော့အရိယာကိုပြင်ပြီးဒီမှာဘုရားကဒီလိုရှိတယ်ဥပမာဘုရားကပါရှိတယ်အဲ့ဒီအရိယာကဘာလဲဆိုတော့ရက်မယ်ရက်ပြီးကိုမှားတဲ့ဘက်ကအာလုံးကိုညံ့နေတာအဲ့ဒီနေရာဒီမျိုးမျိုးပြင်ထန်တာပေါ့ဒီဘက်ကိုရွှေ့ပြောင်းလို့တမတရားကျော်လောက်လာရောက်ခဲ့ကြပါတယ်ဒါပေမဲ့လည်းလောက်သမားအများစုဟာသူတို့ရဲ့အခွင့်အရေးတွေကိုတိမြင်တဲ့သူလင်းပါနေပါသေးတယ်လူ့ကမာသမဂ္ဂဆိုတာဘာလဲလူ့ကမာတွေရဲ့အခွင့်အရေးဆိုတာဘာလဲဆိုတာလူ့ကမာတွေကတည်တည်ချာချာမသိကြဘူး။အဲတော့ကိုယ့်အခွင့်အရေးကိုတည်တည်ချာချာမသိတဲ့အတွက်ကိုယ့်အခွင့်အရေးကိုကာကွယ်ဖို့ကိုယ့်အခွင့်အရေးတော့ဆိုးတက်အောင်လုပ်ဖို့ကိုလည်းမလုပ်နိုင်ကြဘူးဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ကတော့ဒီဘားရောက်မြန်မာတွေအနေနဲ့ရွှေပြောင်းနေထိုင်နေတဲ့လူတွေနဲ့ရွှေပြောင်းလူ့ကမာသမဂ္ဂတွေကိုစုဖွဲ့ပြီးတော့အချင်းချင်းအကူအညီပေးကြဖို့ကျွန်တော်တာဝန်ရှိတယ်။ပြည်ပဆိုင်ရာရွှေ့ပြောင်းနေထိုင်သူများနေ့ကိုကမ္ဘာကုလသမဂ္ဂအဖွဲ့ကြီးက1999ခုနှစ်ဒီဇင်ဘာလ17ရက်နေ့မှာစတင်တက်မှတ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။